ျမ်းမာရေးနဲ့ပတ်သက်တဲ့ဂိုးတွေပါရှိလဲပူချမ်းမာလာမယ်နော်ပူတန်မာလာမယ်အာကစားချမ်းမာခြင်းနဲ့အာကစားအလှပစသဖြင့်လေ့ကျင့်ခံပို့လုပ်ချမ်းမာဖို့ကရေးချီတာဘာလေးပဲဖြစ်ဖြစ်ခန္ဓာကိုယ်မှာလေမချမ်းမာဖြစ်သွားရင်စိတ်သွားတိုင်းကိုမပါတော့စိတ်ကတော့လှုပ်ရှင်ပေမဲ့လူကလိုက်မလုံနိုင်လူကအားမရှိဘူးဒါမှမဟုတ်လူကမထနိုင်ဘူးခါလေးပဲနာနာဒူးလေးပဲနာနာနော်တခုခုလေးဖြစ်တာနဲ့ဦးအဆင်မပြေတော့သွားကြိုက်လဲဒီတိုင်းပဲကျွန်တော်တို့သွားကြိုက်တယ်သွားနာတယ်ဘလို့လို့စကားပြောကြမလဲအာယုံမရတော့ဘူးဒါမိုင်နာလေးတွေပဲရှိသေးတယ်ခါနာတာတွေဒူးနာတာတွေသွားကြိုက်တာလေးတွေကမိုင်နာလေးတွေပဲရှိသေးတယ်အဲဒါပေမဲ့တကယ်ကြီးမားတဲ့နော်ကျမကြီးတက်တနာတွေဖြစ်လာပြီဆိုလို့ရှိရင်အလုတ်ကိုပါထိခိုက်တယ်အောင်မြင်မှုတွေပါထိခိုက်တယ်အဲ့တော့ပထမဆုံးမှာကျင်တာကတော့ကိုကျမကြီးအတွက်ကိုနော်တည်တည်ချာချာဂယုဆိုင်ပြီးတော့မပေါ့နဲ့ပေါ့နော်မပေါ့နဲ့ဂယုဆိုင်ပြီးတော့နေထိုင်သွားလာမှာနော်နည်းနည်းလေးပေါ့လိုက်တာနဲ့နည်းနည်းလေး accident လေးဖြစ်သွားတာနဲ့နော်ခဏပဲမျက်စိတမိတ်ကလေးပဲဒါပေမဲ့လည်းအချိန်ပေါင်းများစွာခံစားရပတ်စံတွေများစွာကုန်တယ်မစင်ကျင်မှုလေးတစ်ခုကလေနော်အစာလေးမှားသွားတာပဲဖြစ်ဖြစ်နော်ပစ္စည်းကိုအလေးပင်ကိုကုန်းကောက်မလိုက်လို့ခါမြက်သွားတာပဲဖြစ်ဖြစ်အကျော်လွဲသွားတာပဲဖြစ်ဖြစ်ဖြစ်သွားရင်ခဏလေးပဲဒါပေမဲ့အဲနော်ကုန်ပြီတော့မဟုတ်နော်ကုန်ကြမှုတွေဆုံးရှုံးမှုတွေဖြစ်ပြီနော်အလုပ်တွေမှာလည်းအာရုံမရတော့ဘူးအခုလိုမလုပ်နိုင်တော့ဘူးဒါကြောင့်ကျန်းမာရေးကိုကျန်းမာရေးနဲ့ပတ်သက်တဲ့ target goal လေးတွေထားနော်ငါကျန်းမာအောင်ဘယ်လိုနေမယ်ဘယ်လိုထိုင်မယ်ဘယ်လိုကိုယ့်ရဲ့ lifestyle ကိုလည်းကျန်းမာတော့ healthy lifestyle ဖြစ်အောင်စင်ကြင်ရမယ်နော်အခုကိုယ့်ရဲ့ lifestyle ကိုကျွန်တော်တို့ကပြီးခဲ့တဲ့ growth အားလုံးနားထောင်ဘူးတယ်နော်ကိုယ်တတ်မှတ်ပြီး reality ကိုစဉ်းစားရမယ်ဒါဆိုရင်ငါအခုလက်ရှိနေထိုင်နေတဲ့ပုံစံဟာကျန်းမာစေတဲ့နေထိုင်မှုပုံစံလားမကျန်းမာစေတဲ့နေထိုင်မှုပုံစံလားနေခြင်းသလိုနေအိပ်ခြင်းသလိုအိပ်စားခြင်းသလိုစားသွားခြင်းသလိုသွားနေတာလားနော်ဒါမှမဟုတ်ရင်ကျန်းမာရေးကိုမလိုက်စားတော့ဘူးလားဘယ်လိုမျိုးတွေဖြစ်နေသလဲလက်ရှိကိုသုံးသပ်ကြည့်ပြီးတော့ကျန်းမာသော lifestyle ဖြစ်အောင်နေမယ်ဆိုတဲ့ plan လေးပေါ့အဲဒါကျန်းမာရေးနဲ့ပတ်သက်တဲ့ goal နဲ့ plan နဲ့ဒါကိုစဉ်းစားတာနော်အမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်